ရှင် မတ်လ 17 ရက်နေ့ အတွက် မွန်လေးဝသအခြေအနေတွေကိုကျွန်မရွံ့ရည်ရည်နဲ့တင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင် မတ်လ 17 ရက်နေ့ မနက်6:00 နာရီချင်း ကယ်ပနာဝမ်ချူရူကလေ တိုင်းနာပေချေးရကပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်မှာတိမ်သင်းငယ်ဖြစ်ထွန်းနေပါတယ်။ဘင်္ဂလားပင်လယ်အော်မြောက်ပိုင်းမှာတော့တိမ်သင်းတဲ့ဖြစ်ထွန်းနေပါတယ်။မြန်မာနိုင်ငံပေါ်မှာတော့တပြည်လုံးလိုလိုမှာတိမ်သင်းတဲ့ဖြစ်ထွန်းနေအောင်တွေ့ရပါတယ်ရှင်။အခုဆက်လက်ပြီးတော့မတ်လ12ရက်နေ့အတွက်ခမန်းချက်လေးကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်။မြမပင်လယ်ပြင်အခြေအနေကတော့မြမကန်ယုံရံတခြားနယ်ကမ်းလွန်ပင်လယ်ပြင်မှာလှိုင်းအနှဲငယ်သာရှိနေပါတယ်။ရခိုင်ကန်ယုံရံတခြားနယ်ကမ်းလွန်ပင်လယ်ပြင်မှာလှိုင်းအမြင့်ကနှစ်ပေလောက်သာမြင့်တက်နိုင်ပါတယ်။ကြယ်မြမကန်ယုံရံတခြားနယ်ကမ်းလွန်ပင်လယ်ပြင်မှာကတော့လှိုင်းအမြင့်ကတစ်ပေလောက်သာမြင့်တက်နိုင်ပါတယ်ရှင်။လေတိုက်ခတ်နိုင်မှုခမန်းချက်အနေနဲ့ကတော့ရခိုင်ကန်ယုံရံမှာတနားရီကို၈မိုင်ကနေ၁၂မိုင်ထိတက်ခတ်နိုင်ပါတယ်။မြို့ကကျွန်မကန်ယုံရံမွန်နဲ့တနင်္လာရီကန်ယုံရံဒေသတွေမှာတော့တနားရီကို၁၅မိုင်ကနေ၁၆မိုင်ထိတက်ခတ်နိုင်ပါတယ်ရှင်။နေဘူးချိန်ခမန်းချက်နေနေရတော့ကချင်ပြည်နယ်ချင်းပြည်နယ်နဲ့ရှမ်းပြည်နယ်တောင်ပိုင်းမှာနေဘူးချိန်နေရ25ဒီဂရီစင်နီဂရိတ်ကနေ30ဒီဂရီစင်နီဂရိတ်လောက်ရှိနိုင်ပါတယ်။စကိုင်းတိုင်းအထက်ပိုင်းရှမ်းပြည်နယ်အရှေ့ပိုင်းနဲ့ရှမ်းပြည်နယ်မြောက်ပိုင်းရခိုင်ပြည်နယ်နဲ့ကယားပြည်နယ်ဒေသတွေမှာနေဘူးချိန်နေရ31ဒီဂရီစင်နီဂရိတ်ကနေ35ဒီဂရီစင်နီဂရိတ်လောက်ရှိနိုင်ပါတယ်။ကြမ်းပြည်နယ်နဲ့တန်နီမှာတော့နေဘူးချိန်နေရ36ဒီဂရီစင်နီဂရိတ်ကနေ41ဒီဂရီစင်နီဂရိတ်ထိမြင့်တက်နိုင်ပါတယ်ရှင်။ကံလျောင်ကြီးညွန်ကိန်းအချိန်ကြီးကတော့ကချင်ပြည်နယ်စကိုင်းတိုင်းအထက်ပိုင်းမှာတော့အလွန်မြင့်မားတဲ့အဆင့်ထိရှိနေပါတယ်။ညွန်ကိန်းတန်မိုးတွေက30ကနေ 10.5 ထိမြင့်တက်နိုင်ပါတယ်။ဒါပေမဲ့ကြံမြန်မာတနိုင်ငံလုံးမှာတော့ကံလျောင်ကြီးညွန်ကိန်းတွေကလွန်ကဲတဲ့အဆင့်ကိုရောက်ရှိနိုင်ပါတယ်။ညွန်ကိန်းတန်မိုးက 17.1 ကနေ 13 ထိမြင့်တက်နိုင်ပါတယ်။ဒီအတွက်ကြောင့်DBB တရှိသူများအနေနဲ့နေလေပိုင်းအပြင်သွားလာကြတဲ့အခါမှာအင်ကြီးလက်ရှိထီအုတ်ထုတ်စသဖြင့်အကာအကွယ်တွေပြုလုပ်ပြီးတော့မှသွားကြဖို့ပြောကြလိုပါတယ်ရှင်။မိုးရသွန်းနိုင်မှုခမန်းချက်နေနေရတော့ကချင်ပြည်နယ်မှာနေရာကွက်ကြားမိုးနှင်းငယ်ထစ်ချုံရနိုင်ပါတယ်။ကြံမြမာတနိုင်ငံလုံးမှာတော့တိမ်သင့်တဲ့ဖြစ်ထွန်းနိုင်ပါတယ်ရှင်။မြို့တော်ကြီးတွေရဲ့တပတ်အတွင်းမိုးလေဝသခမန်းချက်နေနေရတော့နေပြောင်းတဲ့နေ့တိုင်းမှာအမြင့်ဆုံးအမှုချိန်က39ဒီဂရီစင်နီဂရိတ်အနည်းဆုံးအမှုချိန်ကတော့23ဒီဂရီစင်နီဂရိတ်လောက်ရှိနိုင်ပါတယ်။နေပြောင်းမှာတိမ်သင့်တဲ့ဖြစ်ထွန်းနိုင်ပါတယ်။မိုးရဖို့တေချာမှုနေနေရတော့30ရာခိုင်နှုန်းသာတေချာနိုင်ပါတယ်။ဒီတပတ်လုံးမှာနေပြောင်းမှာအများအားဖြင့်သားနိုင်ပါတယ်ရှင်။ရှမ်းကမြို့နယ်ဤတိုင်းမှာတော့အမြင့်ဆုံးအမှုချိန်က38ဒီဂရီစင်နီဂရိတ်အနည်းဆုံးအမှုချိန်က23ဒီဂရီစင်နီဂရိတ်လောက်ရှိနိုင်ပါတယ်။ရှမ်းကမှာလည်းတိမ်သင့်တဲ့ဖြစ်ထွန်းနိုင်ပါတယ်။မိုးရွာဖို့တည်ချောင်မှုအနေနဲ့ကတော့30ရာခိုင်နှုန်းလောက်တည်ချနိုင်ပါတယ်။ဒီတစ်ပတ်လုံးမှာရှမ်းကမှာလည်းအများအားဖြင့်သားနိုင်ပါတယ်ရှင်။မန္တလေးမြို့နယ်ဤတိုင်းမှာတော့အမြင့်ဆုံးအမှုချိန်က39ဒီဂရီစင်နီဂရိတ်အနည်းဆုံးအမှုချိန်က22ဒီဂရီစင်နီဂရိတ်လောက်ရှိနိုင်ပါတယ်။မလေးမှာလည်းတိမ်သင့်တဲ့ဖြစ်ထွန်းနိုင်ပြီးတော့မိုးရွာဖို့တေချာမှုနေနေရတော့30ရာခိုင်နှုန်းလောက်တေချာနိုင်ပါတယ်။ဒီတစ်ပတ်လုံးမှာမန်လေးမှာလည်းအများအားဖြင့်သားရနိုင်တယ်လို့ခန့်မှန်းထားပါတယ်ရှင်။အခုဆက်လက်ပြီးတော့ပြည်내နဲ့တိုင်းလိုက်မြို့တော်ကြီးတွေရဲ့မိုးလေဝသခန့်မှန်းချက်တွေကိုထုတ်လင့်တင်ဆက်ပေးသွားအောင်မှာဖြစ်ပါတယ်ရှင်။တရှိအားပေးကြတဲ့အတွက်ကျေးဇူးထူးပဲတင်ပါတယ်ရှင်။